မင်္ဂလာပါရှင်။ဇာမနီအတတိမပြန်လဲကြိုဆိုလိုက်ပါရရှင်။ဒီနေ့တစ်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယရနာဘုံခေရဲ့တစ်တာပပုလေယာရီကိုလေလာနိုင်မယ်။ရွှေနန်းတော့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်။ပမာနိုင်ငံရဲ့ရှေးကျတဲ့အနုပညာလေယာရီကိုကြည့်မယ်ဆိုရင်အနောက်အိန္ဒိယ၊သီရီလင်္ကာ၊နီပေါ်၊ဘင်္ဂလားဒေ့ရှ်နဲ့ပါကစ္စတန်အရှေ့ကတရုတ်၊ကမ္ဘောဒီးယား၊ထိုင်းလေယာရီနဲ့ဆင်တူနီရာတွေဆက်ဆက်နေတာတွေကိုတွေ့မြင်နိုင်ပါတယ်။ဘာသာရေး၊စစ်ပွဲနဲ့ကုန်သွယ်ရေးတွေကြောင့်ဒီနိုင်ငံတွေအကြားရင်းစေမှုနဲ့အနုပညာတွေကိုလူဆက်သွယ်နေတာသိတာထင်ရှားပြီးသမိုင်းမှတ်တမ်းတွေမှာလည်းအထင်ရှားရှိခဲ့ပါတယ်။ဒါပေမဲ့ဆက်ဆက်စင်တူမှုတွေကလက်ရအနေငယ်လိုပဲဆိုရပါလိမ့်မယ်။တခြားနိုင်ငံတွေကလက်ရတွေကိုမွေးစားယူလိုက်ပေမဲ့ဗမာအနုပညာရှင်တွေကဗမာမှုပြုလိုက်တာပဲဖြစ်ပါတယ်။တကယ်လို့ချင်းသေးကိန်းနေရီမနုတီဟာနတီဝါတွေတခြားဗမာတွေရဲ့ဝစ်စင်မှုတွေဘန်းတွေရဲ့ဒီဇိုင်းတွေကိုနိုင်ရှင်လေးလာကြည့်မယ်ဆိုရင်နိုင်ငံခြားကလက်ရတွေနဲ့ဗမာလက်ရတွေဘလောက်ထိကွဲပြားသွားတယ်ဆိုတဲ့အချက်ကိုမြင်နိုင်ပြီဖြစ်ပါတယ်။အပြင် KSSL ဘလို့ပြောင်းလဲခဲ့ရဲဆိုတာကိုပါသိရှိနိုင်မှာဖြစ်ပါတယ်တသားပပုလေယာရီကိုကြည့်မယ်ဆိုရင်ပကံနဲ့အင်းဝခေလေယာရီဟာအကြောင်းမျိုးမျိုးကြောင့်ပျက်စီးခဲ့ရပြီးပကံခေလေယာဆိုလို့မြောက်ဦးကရွှေစည်းကုန်ဖျားမှာပဲကြန့်ရှိပါတော့တယ်။ဒါပေမဲ့နောက်ပိုင်းဖြစ်တဲ့အမရပူရာယန္တနာဘုံခေတွေကလေယာရီကိုတော့အများပြားတွေ့မြင်နိုင်ပါသေးတယ်။ဆလီရုပ်ဆောင်ကြောင့်လေသာကြောင့်စသဖြင့်ဆလီမျိုးမှရှိသလိုပကံမှာလည်းတောင်ပီရွာကနတ်တော်အကြောင်းတို့ဟာအမရပူရာခေလေယာတွေဖြစ်လို့တွားရောက်လည်လာနိုင်ပါတယ်ယန္တနာဘုံခေရဲ့လက်ရာတွေကိုကြည့်မယ်ဆိုရင်အချို့ကပန်းမွေကနုတ်တွေမှာတိတ်ကောင်းပြီးရုပ်ပုံသဏ္ဍာန်တွေမှာအကောင်းကြီးမဖြစ်တာမျိုးရှိသလိုရုပ်ပုံသဏ္ဍာန်တွေမှာကောင်းလွန်ပြီးပန်းမွေကနုတ်တွေမှာအကောင်းစားကြီးလို့မပြောနိုင်တာမျိုးလည်းရှိပါတယ်နှစ်မျိုးစလုံးမှာအကောင်းစားလက်ရာတွေဖြစ်နေတာလည်းရှိပါတယ်အဲ့ဒီခေတ်ကပုံသဏ္ဍာန်တွေကတော့ဤရဲ့လက်စင်သဘောထက်စတိုင်ဘက်ကိုအသာပေးထားတယ်လို့ပညာရှင်တွေကသုံးသပ်ကြပါတယ်ယန္တနာဘုံမန္တလေးကုန်းမောင်ခေရဲ့တစ်တာပပူလေယာရီကိုလေ့လာခြင်းနဲ့ဆိုရင်ထိတ်ဆုံးကညွှန်ဆိုချင်တာကတော့မန္တလေးကရွှေနန်းတော်ဘုံကြီးကျောင်းပဲဖြစ်ပါတယ်မန္တလေးမှာနှစ်တရာကျော်တတန်ရှိနေတဲ့အခြားဘုံတော်ကြီးကျောင်းတွေလည်းရှိပါတယ်မန္တလေးမှာနှစ်ရာကျော်တတန်ရှိနေတဲ့အခြားဘုံကြီးကျောင်းတွေလည်းရှိပါတယ်ရွှေအင်းပင်ကင်းဝမင်းကြီးကျောင်းစသဖြင့်ရှိပါတယ်ရွှေကျောင်းလိုလူသိများပြီးတတန်ကတော့နှစ်ပေါင်း130ကျော်ပြီးဖြစ်ပါတယ်မန္တလေးတိုင်းဒေသကြီးအောင်မီသာဆန်းမျိုးနဲ့ဒေါနဘွားရဲ့ကွယ်မှာတည်ရှိပါတယ်ကုံမောက်ခေ19ရာစုမြမအမှုပညာပိသူကလက်ရများမှာစံပြူရတဲ့ဗာကြီးကျောင်းပဲဖြစ်ပါတယ်ရွှေနန်းတော်ကြီးကအမိုးသုံးစင်းလေပေါ်နှစ်ထပ်စမြင်ပါတဲ့စီတဝန်းကျောင်းဆောင်ဖြစ်ပါတယ်ကျောင်းကြီးတစ်ဆောင်လုံးမှာအရှိအနောက်တိုင်း15လုံးတန်းနဲ့တောင်မြောက်10လုံးတန်းရှိရာကြောင်းတိုင်ပေါင်း150တိုင်းနေရာရုပ်ထောက်တိုင်ပေါင်း54တိုင်းနဲ့တရက်ကင်းအုပ်450နဲ့တိဆောက်ထားတာကိုလေးလာတွေ့ရှင်တရက်ကင်းအုပ်450နဲ့တိဆောက်ထားတာကိုလေးလာကြည့်ရှုနိုင်ပါတယ်ကျောင်းကြီးတစ်ခုလုံးမှာမြမမှုတစ်သားပပူအခြေခံချူပန်းချူနဲ့ပြောင်းအမုံများရိုးလုံးရုပ်ကြွားများကျင်းငဲ့တလိဆန်ရုပ်များနေရန်ကဲရုပ်ကြွားများနဲ့အတွင်းမှာရပင်အရှိပိုင်ကွန်စင်တိုင်းအခြေမှာဇက်ကြီးဆဲပွဲတော်ထွက်ကန်မဟာဗရုမဇက်ဥတီစာဇက်တော်များကိုစိတ်ဝင်စားပွဲလက်ရမြောက်စွာအနုစိတ်တဆင်ထားခြင်းကြောင့်ယတနာဘုံခီရဲ့တစ်သားပပူလက်ရတွေကိုတဝါစီလည်လာနိုင်မယ့်နေရာတစ်ခုလည်းဖြစ်ပါတယ်ညနေစံကျော်ရွှေနန်းတော်ရဲ့မန္တန်ဆောင်မြောက်ဖက်မှာမင်းတို့မင်းဆံမြင်ရနန်းတော်တဆောင်ရှိခဲ့ပါတယ်။အောက်တိုဘာ1ရက်1888ခုနှစ်မှာမင်းတို့မင်းနေရွာဆံပြီးတားတော်တီဘောမင်းကဖခင်မင်းတို့မင်းနေရွာဆံခဲ့တဲ့နန်းဆောင်နဲ့စနူးဆောင်ကို73ရက်နှစ်မှာဖြုတ်သိမ်းခဲ့ပါတယ်။အောက်တိုဘာ31 1883ခုနှစ်ယခုရွှေနန်းဆောင်ရှိရာနေရာကိုဖုန်ကြီးကျောင်းအဖြစ်တီဘောမင်းကဖုန်ကြီးကျောင်းအဖြစ်တီဘောမင်းကပြောင်းလဲဆောက်လုပ်လူကံခဲ့တာဖြစ်ပါတယ်။19ရာစုကုန်းမောက်ခေမြမပိသူကလက်ရာတွေကိုအစွမ်းကုန်အသုံးပြုထားပြီးအရိခေကငွေရင်းက3,200ကျပ်ကုန်ကြခဲ့တယ်လို့
သိန်း2000ကုန်စားခဲ့တယ်လို့မှတ်တမ်းတွေအရသိရပါတယ်။နန်းတော်ကနေပြောင်းလဲလာခဲ့တဲ့ကျောင်းဆောင်ဖြစ်တာကြောင့်ရွှေနန်းတော်ကျောင်းလို့အမည်ပေးခဲ့ပေမယ့်ကျောင်းတော်အတွင်းအပြင်တစ်ခုလုံးကိုရွှေပင်းချထားတဲ့အတွက်ရွှေကျောင်းလို့လူသိများလာခဲ့တာဖြစ်ပါတယ်။ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့မင်္ဂလာကိုဝက်ဆိုက်မှာအချက်အလက်များကိုကိုကတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ရှင်။နောက်ထပ်လေတမန်ဝင်းအကြောင်းအရာများနဲ့ဘူးတူတရားဆရာများကိုအမြင့်တင်ဆက်ပေးသွားမှာဖြစ်လို့ပြန်ကိုလိုက်ရန်ရှယ်လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။